ဒီနေ့ပို့ချမယ့်သင်ခန်းစာကတော့ဝိသိင်တက်ကသူစရုဋ္ဌနှင့်ဓာတုဗေဒအထူးပြုကျောင်းသားကျောင်းသူများအတွက် CAM 4109 Organic Chemistry 6ပါသာရပ်မှာ Chapter 1 Nucleophilic Addition to Carbonyl Group Aldehydes and Ketones အကြောင်းပဲဖြစ်တယ် Nucleophilic addition reaction ចောင်းគោលេលាយានတွင်ប្រឋមោឧសង nucleophilic reagent ဖြစ်တဲ့ nucleophile សូដាលេលាយាមេ nucleophile សូដា electron rich electron portion នេះ தோ ពិសីဖြစ်ចောင်းទិសឭបို့លូប ਾਰੇ Carbonyl group C=O မှာ electron deficiency electron low molecule ဖြစ်တော့ carbon atom ပေါ်မှာ nucleophile ဝင်ရောက်បំសាច់យី nucleophile addition reaction nuclear main pisi wen yaw paw set w de w jin ko phit paw si de thot jaw carbonyl group paw win de aldehyde ni ketone myi c double bond o ha, ja o su mya ha unsaturated ni polar pit chang ti tha ya ma phit de yin double jin mya ye chekan tabor ti ya phit taw anu say pisit sin mechanism mya ko di tin gan sa ma လေလာရမှာဖြစ်တယ်ဒီနေ့ပို့ချမယ့်အကြောင်းအရာကတော့ C=O carbonyl compound ပါဝင်ဖွဲ့စည်းထားတဲ့ aldehydes နဲ့ ketones တို့ရဲ့ nucleophile men ပေါင်းဆက်တပ်ပြုခြင်းလို့ခေါ်တယ် nucleophilic addition to carbonyl compound အမျိုးအစားမှ class 2 carbonyl compound အကြောင်းကိုပို့ချသွားမှာဖြစ်တယ်၎င်းပြင် aldehyde နဲ့ ketone များဤ d- ဆွမ်းရည် reactivity ကိုလေနှိုင်းယှဉ်လေ့လာနိုင်နေ electronic point ည stable factors များနှင့်ရှင်ရွေးလေ reactivity d- ဆွမ်းရည်ကိုလေ့လာနိုင်နေရင်းတို့လေ့လာချက်များအရာ aldehyde များက nucleophilic addition ဖြစ်ရာတွင် ketone များတစ်ခုပို၍ reactivity ပိုများကြောင်းတွေ့ရှိရသည်ဒီကမ်းမှ alpha beta unsaturated ဖြစ်တဲ့ class 2 compound မျိုးကို nucleophilic attack လုပ်တဲ့နေရာမှာ direct addition ဒ di ါရိ ene, addition, ုက်ပေါင်းဆက်ခြင်းနဲ့ conjugated addition အပြည့်အလင်းပေါင်းဆက်ခြင်းနှစ်မျိုးတို့ဖြင့် attack လုပ်နိုင်နေ။မိဒီနီနေ attack လုပ်သည့်ဖြစ်စီ nucleophile nature nucleus main ဖြစ်သည့်ဘဝကာဗိုနာ compound ဤတိစောက်ပုံ structure နေ reaction condition دب्यू မှုခြေအနေတွေပေါ်မှာ multi leader ကိုသိထားရမယ် reactivity နဲ့ပတ်သက်ပြီး carbonyl group တွေမှာပါဝင်တဲ့ oxygen တွေဟာပိုဆွန့်ရှိအောက်ဆူတွေဖြစ်ပြီး oxygen ရဲ့ relative တမတ္တိ electronegativity ဟာ carbon ထက်ပိုများတယ်ဆိုတာသိရမယ် carbonyl compound တွင် c double bond o carbonyl carbon ပေါ်ရှိ partial positive charge ကို nucleophile ပစ္စည်းဖြစ်တဲ့ nucleophile ကဝင်ရောက်တိုက်ခိုက်ခြင်း attack ဖြစ်တယ်ဥပမာ R C double bond O R prime ဆိုတဲ့ compound မှာ oxygen က delta minus ပေါ်ပြီး carbon က delta plus ပေါ်နေတဲ့အတွက် nucleophile ပစ္စည်းဝင်ရောက် attack လုပ်တဲ့အခါ carbonyl carbon ပေါ်ရှိ partial positive ချတ်တီကီတုန်းတဲ့အယ်လ်ဒီဟိုက်မှာပိုကြီးတယ်။ဒါကြောင့်ဆိုတော့ဟိုက်ဒရိုဂျင်အတမ်ဟာအယ်ကိုင်းအောက်ဆုတဲ့အီလက်ထရွန်စွဲတက်တီပုံများတယ်။အယ်လ်ဒီဟိုက်ဟာကီတုန်းတဲ့ပုံပြီးတည်မြဲမှုနဲ့လို့နျူကလီးယမ်င်ပစ္စည်းဝင်းရောက်တိုက်ခတ်ရန်ပုံပြီးဒဗ္ဗူစမ်းရည်မြင့်နေ။ဒါပြင်စတီရစ်ဖက်တာရီအနေနဲ့လေးမျက်နှာတို့ပုံလို့ခေါ်တဲ့ tetrahedral အဖြစ်ဖွဲ့စည်းဖြစ်ပေါ်တဲ့ကြားချီအခြေအနေမှာလွန်ရည်ကြီးတယ်မူလကတက်စိဒ် bond angle ဟာ109.5 degree ရှိပြီး alkyne အုပ်စုများဟာ carbonyl compound တွေမှာပို၍နှိမ့်ကလာကြတဲ့အတွက်တက်စိဒ် bond angle များဟာ120 degree အထက်ကျေလာတယ် கீ တုန်းဟာ aldehyde ပုံပြီးကြားချီနေမှာ steric crowding ပုံဖ ja, e ြစ်တယ်ထိ ja, ု့ကြ ene, ေ one, ာင့ edo, ် aldehyde ထဲတည်မြဲမှုပုံနေတယ်ထို do, ့ကြောင့် relative reactivitys အနေနဲ့ carbonyl carbon နဲ့ d-y-dacity ဖြစ်သော alkene အုပ်စုများငယ်လီဓာတ်ပြိုင်နိုင်စွာအများဆုံးဖြစ်၍ခက်ပြာအုပ်စုများသော alkene အုပ်စုများလီဓာတ်ပြိုင်နိုင်စွာအနည်းဆုံးဖြစ်တယ် carbonyl compound တွေမှာ nucleophile ပစ္စည်း when uw91 season ကိုပြတ်ထန်းစာအုပ်မှာပြတ်ထန်းထားတာကိုဖတ်ရှုလေ့လာကြရပါမယ် one group ရဲ့ basicity နဲ့လေ carbonyl ဟာ more reactive ဖြစ်တဲ့ဘဲကြောင့်ဆိုတော့ weak base များသည့် carbonyl carbon တို့ resonance ပြရာတွင် electron ထုတ်ပေးနိုင်စွမ်းနေပြီး carbonyl carbon မှာညှို့သွင်းတယောက်မှုဖြင့် electron ကို withdraw လုပ်နိုင်နေတယ် न्यूक्लियोफाइल များကအယ်လ်ဒီဟိုက်၊ကီတုန်းများတွင်ပေါင်းဆက်ပါကတည်မြဲမှုရှိတဲ့ tetrahedral လေးမျက်နှာဒုပုံ addition product ကိုရရှိမှဖြစ်တယ်။အခုဆက်ပြီး cyanide ကဲ့သို့သော nucleophile, nucleamine ပစ္စည်းများရဲ့ပေါင်းဆက်တက်ပြုခြင်းများအကြောင်းလေ့လာကြည့်ရအောင်။ Aldehydes နဲ့ Ketones များကို hydrogen cyanide နဲ့ addition ဖြစ်လျင် cyanohydrin compound ကိ C, ုရရှ ab ab ho, ိတယ် cyanide ion d aldehyde ketone C=O group attack လုပ်ရတွင် alkoxide ion ဖြစ်ပေါ်ပြီး dissociated molecule of hydrogen cyanide မှ ho, ma, ာ proton တစ်လုံးကိုလက်ခံနိုင်မှာဖြစ်တယ်ဒီဓာတ်ပြုခြင်းမှာ hydrogen cyanide gas တွေဟာ toxic ဖြစ်ပြီး ไฮโดรเจนคลอไรด์ပ e ေ ja ါင ja ်းဆက်อยู ha, based, based ibi, ่อัลดีไฮด์2โมลคีโตนมิสเตอรี่เนโซเดียมไซไนด์โพชั่นซวาม่าแดบู่จะเรดิแดบู่เจม่าไซไนด์ไอออนมาฮานิวคลีโอไฟล์นิวเคลียสကိုຄင်းຕွယ်ເດປິສີພິວິນຍောက်ແດບູໃດไซไนด์ไอออนมาฮาອ້າປ ્યો ເບສວີກເບສຜິດບີອັນກາໄຊດອາຍອນມາແດ່ປູຢູ່ອ້າປ ્યો ແດເບສຕີຜິດຕີ သောကြ CN- ไอออนများကိ my a my a ု tetrahedral intermediate မှာဖဲထုတ်ခြင်းခံရလေ။ Aldehydes and ketones များကို hydrogen cyanide addition လုပ်ခြင်းသည်ဓာတ်ပြုခြင်းတော်တော်များများတွင် cyanohydrin bond တွင်ပေါင်းဆက်ဓာတ်ပြုခြင်းဖြစ်ပြီး cyanide alcohol ဖဲထုတ်ကွန်ပေါင်းများဖွဲ့စည်းဖြစ်ပေါ်စေတယ်။ဥပမာအနေနဲ့ cyanohydrin ကို एसिटिकु ຕົ້ມပြီးရေသွင်းဖြူခွဲရင်အယ်ဖာဟိုက်ဒရိုစီကာဗောက်ဆလစ်အက်ဆစ်ကိုဖွဲ့စည်းဖြစ်ပေါ်စေတယ်။သိုနီဒူဟိုက်ဒရိုဂျင်ကိုကက်တလစ်သုံးပြီးဆိုင်ယာနိုဟိုက်ဒရစ်နဲ့ပေါင်းဆက်တဲ့ပြုစေတော့အခါဘီတာကာဗွန်ပေါ်တွင် OH အစုပါဝင်သည့် primary amine ကိုရရှိစေတယ်။ပြီးနောက်အောက်ဆီဂျင်နဲ့ဆာဖာနျူကလီယိုဖိုင်းများကြောင့်ဆက်လက်ပြုချပါမယ်။ ပထမဆုံးအောက်ဆီဂျင်နျူကလီယိုဖိုင်းချောင်းပို့ချပါမယ်။ဝါတာကိုအယ်လ်ဒီဟိုက်ဒ်စ်၊ကီတုန်းစ်များတွင်ပေါင်းဆက်ရင်ဟိုက်ဒရိတ်များဖြင့်ဖွဲ့စည်းဖြစ်ပေါ်စေတယ်။ရင်းဟိုက်ဒရိတ်များကိုတစ်ခါတည်းရင်ဂျမ်တိုင်းအောလို့ခေါ်ပြီးရေဘူးရအဖြစ်တော့တည်မြှမှုတော်တော်แหนတာကိုတွေ့ရတယ်။ဘာကြောင့်လဲဆိုတော့တက်ထရာဟိုက်ဒရယ်ကာဘွန်မှာအောက်ဆီဂျင်နှလုံးတစ်လုံးသာရောက်တွဲဆက်နေလို့ဖြစ်တယ်။ H2O ဟာပိုဝနျူကလီယိုဖိုင်းဖြစ်လို့ကာဘိုနဲလ်တန်သူနှေးခွေးစွာပေါင်းဆက်တတ်ပြုတယ်အက်စစ်တက်ကူပစ္စည်းသုံးတဲ့အခါမှာဓာတ်ယူနှုံမြင်လာတယ်ကက်တလစ်တွေဟာဓာတ်ယူနှုံပေါ်တည်ရောက်မှုရှိတယ်ထို့ကြောင့်အယ်ဒီဟိုက် or ကီတုန်းကိုဟိုက်ဒရိတ်ကွန်ပောင်ဖြစ်ပြောင်းလဲစေနိုင်တယ်အီကွီလီဘရီယံကွန်စတန့်တွေဟာကာဘိုနဲလ်ကွန်ပောင် C=O နှေး हाइड्रेटो ရဲ့တည်မြဲမှုပေါ်မူတီနေတာကိုတွေ့ရတယ်။တည်မြဲမှုအနေနဲ့ကြည့်ရင် electron donating alkyl အုပ်စုများလीပို၍တည်မြဲလीဖြစ်တယ်။ထို့ကြောင့် formaldehyde ကတည်မြဲမှုအနည်းဆုံးဖြစ်ပြီး acetone ကတည်မြဲမှုများဆုံးဖြစ်တယ်။အချို့အားဖြင့်ဆိုရင် alkyl အုပ်စုများသည် alkyl အုပ်စုများကြားမှ steric interaction လို့ခေါ်တဲ့ N-alataasi တုံ့ပြန်မှုကြောင့်တည်မြဲမှုနည်းတဲ့ hydrate များကိုရရှိစေတယ်။ Electron donating, electron donating နှိ့ bulky substituents အုပ်စုကြီးများကမျှခြေမှာ hydrate percent များကိုရောကျစေပြီး electron withdraw, electron ဆွဲခြင်းနှိ့ small substituent ငယ်သောအုပ်စုများက hydrate percent ကိုမြင့်တက်စေတယ်။ဆက်ပြီး aldehyde နှိ့ ketone တို့ကို alcohol addition လိ ni, ု u, ni, ့ရာမှာ hemiacetal နှင့် hemiketal compound များရရှိပုံကိုတက်ဆိုင်ရာ equation များတွင်ဖော်ပြနိုင်နေစီတဘွန် o carbonyl compound ဟ ald ာ aldehyde နေရာမှာ ketone အစားတို့တပြုခြင်းဖြင့် hemiketal နှင့် ketal addition product ကိုရရှိစေတယ်ထို့ပြင် hemiketal ရဲ့ characteristic properties များကို mechanism အမှုစိပ်ဖြစ်စဉ်ဖြင့ hi, ်ဖော ne, ်ပြရှင်းလင်းချက်များကိုလေ ne, ့လာမှတ်သားရပါမည်ဆက်လက်ပြီးတိုင်အိုအက်စတဲလ e ်နှင့်တ si ိုင်အိုကီတောကွန်ပ si ေါင်းများဖြစ်ပေါ်ပုံကိုဆွေးနွေးသွားပါမည်အယ်လ်ဒီဟိုက်စ်နှင့်ကီတုန်းများတိုင်အိုများနှင့်တက်ပြုတ်ပြီးတိုင်အိုအက်စတဲလ်နှင့်တိုင်အိုကီတောများကိုဖွဲ့စည်းဖြစ်ပေါ်စေသည်ဥပမာအနေနဲ့တိုင်အိုကီတောများဖြစ်ပေါ်စေတဲ့ ညီများကြီးများကိုရှင်းလင်းဖော်ပြထားပါလဲ။မေးခွန်းအနေနဲ့ give the product of the following reactions of tiogetal to cycloalkane. tiogetal tioacetal မျ L ာ al, းကို hydrogen, rainy nickel တို့နဲ့ဓာတ်ပြုခြင်းဖြင့် sulfur oxide များဖယ်ထုတ်ခါ carbon sulfur bond နေရာတွင် carbon hydrogen bond များအစားဝင်ရောက်ခါ ไซโคลแอลเกนကိုရရှိစေတယ်ဆ ah ဲလက e ်ပြီ o, းဟိုက်ဒရိုက်အက်စ်နျ ha, oh ူကလီယိုဖိုင်းနဲ့ပฏသက်တဲ့ဓာတ်ပြုခြင်းများကိုဖော်ပြပါမယ်အယ်လ်ဒီဟိုက်နဲ့ကီတုန်းကွန်ပောင်များကိုဆိုဒီယမ်ဘိုရိုဟိုက်ဒရိုက်ဩမေဒီယမ်လူမင်းယမ်ဟိုက်ဒရိုက်တို့ဖြင့်ဓာတ်လျှော့စီတဲ့အခါအယ်လ်ကိုဟောများရရှိစေတယ်မေခေါအနေနဲ့ give the 2 pentanol from 2 pentanone lo mayin athet ba 2 pentanol yare equation ko phisup be ya ma pite me go ni ne give the mechanisms for the reactions of an ester with hydride ion lo mayin phye ya ma ester ko hydride ion phin dabyu se do ka patama u soa nucleophilic isal substitution reaction asal saru dbyujin phitse ywe cdevbon oma hydrate ion mya asal win yauk ka primary alcohol ko yashi se de dbyujin ko anu zait phitse hne phawbya thar de thonidu carboxylic acid hma alcohol tu le lithium aluminium hydride ne datsaw jin phin hydrate ion mya win yauk paw sat pi eco hormone များထုတ်ဖို့နိုင်ကြောင်းဓာတ်ပြုညီများခြင်းများနှင့်ဖော်ပြထားပါတယ် C diverbon o carbonyl အဆုများပါဝင်သော amine များကိုလေပြင်း aluminum hydride ဖြင့်ဓာတ်ရွှော့စေခြင်းဖြင့် hydride ion များပေါင်းဆက်က amine များကိုရရှိစေတယ်။မေခွန်းဤနည်း right down the mechanisms for the reactions of ကာဗောက်ဆိလေအစစ်ဝိတ်ဟိုက်ဒရိုက်အိုင်းယွန်းလို့မျိုးခဲ့ရင်ဓာတ်ပြုနှူးစိပ်ဖြစ်စင်တဲ့ကွာ equation ဖော်ပြရရင်ဖြစ်တယ်ပထမအဆင့်မှာဟိုက်ဒရိုက်အိုင်းယွန်းကဝင်ရောက်ဓာတ်ပြုပြီးအစစ်မှာရှိတဲ့ပရိုတွန်ကိုဖယ်ထုတ်တယ်ကာဗောက်ဆိလေအိုင်းယွန်း ਨੇ ဟိုက်ဒရိုဂျင်ကိုဖွဲ့စည်းဖြစ်ပေါ်စေတယ်ဒီနေရာမှာလက်ထရိုဖိုင်းအလက်ထရိုမင်းဖြစ်တဲ့ AlH3 ကို လက်ခံပြီးကာဗွန်ဆလိတ်အိုင်းယွန်းနဲ့ new hydride donor အဖြစ်ဖွဲ့စည်းဖြစ်ပေါ်တယ်ပြီးနောက် estergo lithium aluminium hydride နဲ့ဓာတ်လျှော့ခြင်းကနေ zeta hydride ion ကိုဝန်းရောင်ပြီးပေါင်းဆက်တပြုခြင်းကိုဖြစ်စေတယ်၎င်းပြင်ကြားချေခြင်းနှင့်မှ aldehyde ကိုဖွဲ့စည်းဖြစ်ပေါ်စေပြီး primary alcohol ကိုရရှိတယ်ဆက်လက်၍ နျူကလီယိုဖိုင်ဖြစ်တဲ့ကာဗွန်ရဲ့နျူကလီယိုဖီလစ်အက်ဒီရှင်ရေရှင်ကြောင်းဆက်လက်ဆွေးနွေးပါမယ်။ဂရစ်နတ် रिए ဂျင့်ဖြစ်တဲ့ RMGX ဒီအယ်လ်ဒီဟိုက်နဲ့ကီတုန်းတို့မှာပါဝင်တဲ့ C double bond ကိုကာဗိုနိုင်းကွန်ပောင်ကိုပေါင်းဆက်တပြုစေတဲ့အခါအယ်လ်ကိုဆိုဒ်အိုင်းယွန်များဖွဲ့စည်းဖြစ်ပေါ်စေတယ်။သိုမတ်တဆင့် primary, secondary နဲ့ tertiary alcohol များကိုရရှိစေတယ်။ ဆဲလဘီအယ်လ်ဒီဟိုက်နိကီတုန်းကာဘိုနိုင်းဂရုပါဝင်သောအောက်ဆုများသည်ပရိုင်မာရီအမင်း RNH2 တွင်ပါဝင်သည့်နိုက်ထရိုဂျင်နျူကလီယိုဖိုင်းနှင့်ပေါင်းဆက်ဓာတ်ပြုခဲ့ရင်အီမင်းဓာတ်ပေါင်းကိုရရှိစေမှာဖြစ်တယ်။အကယ်၍အယ်လ်ဒီဟိုက်နိကီတုန်းကာဘိုနိုင်းဂရုတွင်ပါဝင်သောအောက်ဆုများသည်စကန်ဒရီအမင်း RNH R prime တွင်ပါဝင်သည့် nitrogen nucleophile ਨੇ ပေါင်းဆက်တက်ပြုခဲ့ရင် imine ကိုရရှိစေတယ်။ဒါကြောင့် mechanism အမှုစိပ်ဖြစ်စဉ်အနေနဲ့ imine formation ကြောင်းဆက်လက်တင်ပြသွားပါမယ်။ imine formation ဖြစ်ခြင်းအတွေ့အမှုစိပ်ဖြစ်စဉ်မှာပထမအဆင့်တွင် imine အုပ်စုဖြစ်တဲ့ NH2 ဟာ carbon carbon C double bond O ကိ on, ile, ism, os, ုဝင်ရောက်တိုက်ခတ်ရင် alkoxide anion မှာ proton တစ်လုံးရရှိပြီး ammonia ion မှာ proton တစ်လုံးဆုံຊုံးက neutral tetrahedral intermediate compound ဖြစ်တဲ့ carbinolamine ကိုရရှိတယ်ပြီးနောက် carbinolamine ရဲ့ autonomy မှာ protonation လုပ်ခြင်းဖြင့်ရေပယ်ထုတ်ထား protonated imine ကိုဖွဲ့စည်းဖြစ်ပေါ်စေတယ် ဤအရာဖြင့်ပရိုတွန်တလုံးပစ်ထုတ်ကအီမင်းက OH, ိုထုတ်ပေးနိုင်တယ်။ဒီသင်ခန်းစာမှာပါဝင်သောအီမင်းရဲ့ဆင်ပွားထရပ်ပေါင်းများဖြစ်တဲ့အောက်ဆင်း၊ဟိုက်ဒရာဇုန်းနဲ့ဆီမီကာပါဇုန်းများကိုလေ့လာဆွေးနွေးပါမယ်။ဟိုက်ဒရိုဆီလမင်း NH2OH ၊ဟိုက်ဒရာဇင်း NH2NH2 နဲ့ဆီမီကာပါไซဒ် NH2NH CONH2 တို့မှာတူညီတဲ့ NH2 အမင်အုပ်စုတွေပါဝင်နေ။ Aldehyde, Ketone များမှာပါဝင်တဲ့ C=O Carbonyl အုပ်စုကို Hydroxylamine နဲ့ Dcyline Oxime ကိုရပြီး Hydrazine နဲ့ Dcyline Hydrazone, Semicarbazide နဲ့ Dcyline Semicarbazone ကိုရရှိမှဖြစ်တယ်။ ဒီနေ့ပို့ချသွားတဲ့သင်ခန်းစာဟာ nucleophilic addition reaction ရဲ့အခြေခံသဘောတရားများကိုနားလည်စီနိုင်မှာဖြစ်တဲ့ textbook နဲ့ study guide မှာပါတဲ့ exercise များကိုလက်ကျင့်ဖြေဆိုကြည့်ကြပါလို့ပြောချင်သင်ခန်းစာပို့ချချက်ကိုရည်နားလိုက်တယ်